ရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်ထဲမှာဒီပြဿနာဖြစ်ပွားနေတာပါ။ဆိုတော့ပုံနာကျွန်းမြို့နယ်ရိုးငုံနဲ့တဲတောင်ကြားမှာရှိတဲ့ရိုးငုံတရက်ရှိုးပန်းနီလာအောင်ပြူပြင်းကျင်းထင်းတောင်နာရမိုဟန်တော်နဲ့တဲတောင်ကျေးရသားတွေဟာအခုဘလို့ဆိုရင်ကြောင်းကြနေတာဆိုရင်2009ခုနှစ်ကနေပြီးတော့နေတွေအသိခံရကြည့်ပြီးကိုအင်းတွေကိုထက်မှအသိခံရမှာလားဆိုပြီးတော့သူရင်ပုံပဲနေကြပါတည်းအဲ့တော့ယထာလင်းလုံးမဲ့ဆိုပြီးတော့တိုင်းတာလာနေရယ်လမ်းကြောင်းလေးတွေပေါ့သူတို့ကအဲ့လိုပေါ့အလန်တိုင်းလေးတွေကိုစင်းနေတယ်အလန်ကျွန်တော်တို့ရွာနာတွေရောက်ရင်အဲ့ဒီအလန်တိုင်းလေးတွေကိုမတိုက်တော့ဘူးအဲ့ရွာတို့ကြော်ပြီးတော့အဲ့တေးတင်းနဲ့လွင်ပြီးတော့စိုက်တော့ရတာပဲအဲ့လိုကိုတော့အဲ့လိုစိုက်တော့အဲ့ဒီရွာနာမှာရှိတဲ့အဲ့ဒီလမ်းကြောင်းတိုင်းရှိတဲ့ရွာတွေဟာနေတော့သိင်းပြီးပြီးအင်းမေတို့ကသိင်းခံရမှာလားသူကြီးတို့ဆိုရင်ကြောင်းကြနေကြပါခင်ဗျာသိင်းထားတဲ့လမ်းမြေတွေကိုလည်းမူလပိုင်းရှင်တွေကိုပဲပြန်ပြီးစစ်တပ်ကတီးစားချစားပြန်ပါတယ်2009ခုကနေပြီးတော့သူတို့ကဘလို့လို့သိင်းတယ်ဆိုရင်လမ်းမြေစစ်တပ်တွေပေါ့အဲ့လမ်းမြေဧက1000စီမံခန့်ဆိုပြီးတော့လမ်းမြေတွေတောတောင်တွေကိုသိင်းလာတာကျွန်တော်တို့ဟာလေပိုင်ဘောကနေပြီးတော့လင်ဟဘောကိုရောက်တော့ရတယ်ခင်ဗျာလေတို့သင်းတို့ကတော့ကျွန်တော်တို့ဘလို့ဒုက္ခရောက်တယ်ဆိုရင်အဲစစ်ကြကဘလို့တို့လေအနားမှာရှိတဲ့တောင်ကုန်းငွေလေးတို့ကိုလေလှုပ်လိုက်တယ်အဲလေတို့ကိုငှားတော့မငှားငှားတော့အဲတောင်ကုန်းမြေတို့ကိုပါလှုပ်ပေးရတယ်ခင်ဗျာသူတို့ကဘလို့လှုပ်တယ်ဆိုရင်သူတို့အဲပေါ့အဲလေပိုင်ချောင်းကနေပြီးတော့မလှုပ်မနေရအဲလိုလှုပ်ပေးရတယ်အဲ့တော့တောင်ကုန်းမြေဆိုတော့တပအထွန်းလို့မကောင်းဘူးအဲ့တော့ဒါပေမဲ့ကျွန်တော်တို့ဘလို့လို့တွင်းရတယ်ဆိုရင်သူတို့ကဆက်မဲ့ထားတဲ့နှုံးတိုင်းတပတွင်းပြေးတွင်းရပါတယ်အဲ့တော့သူမနစ်ရာဒီတွန်းကပန်းနေလာရောကကိုအေးတင်မောင်ဆိုရင်တင်းမကြလို့ထောပြေးသွားရပါတယ်အဲ့တော့သူရဲ့မိန်းမကအင်ကိုခနစ်တင်နဲ့ရောင်းပြီးတော့အဲ့တင်းတွေကိုပြေးသွန်းပြေးလိုက်ရပါတယ်အဲ့လိုဒုက္ခရောက်ပါရဲ့ခင်ဗျတချို့လက်မြေတွေကိုစစ်တပ်ကနေအင်းပေါက်ကုမ္ပဏီကိုပြန်ရောင်းလိုက်တာတွေလည်းရှိနေတာပါလက်မြေသိမ်းခဲ့တဲ့တပ်တွေကတော့ပုံနှကျွန်းခြေဆိုင်ခမရ993-991စစ်တွေခြေဆိုင်ဒေသကုတ်ကဲမှုစစ်ဌာနချုပ်ခလာရ232နဲ့အမှတ်စက်ကွန်ဈေးတက်ရင်တို့ပဲဖြစ်ပါတယ်ခင်ဗျ